မိတ်ဆွေများအားလုံးမင်္ဂလာပါရှင်အန်တီနန်းအိမ်မှာစိုက်ထားတဲ့ရှင်တေလိကမုံပင်ကအရွက်တွေကတမာပါတယ်ဒါပေမဲ့ဘာလို့ညှိုးချောက်နေလဲတော့မသိဘူးနော်ထင်တာတော့မြေကြီးတွေမကောင်းတော့ဘူးထင်တယ်အပွင့်တွေဆိုလဲကြည့်ပါဦးပိုးတွေစားနေကြတယ်နောက်ပြီးတော့အပွင့်လေးကတေးသေးလေးဒါကြောင့်မို့ဒီကမုံပန်းပင်ကိုမြေကြီးအစ်စ်လဲပြီးမှဖြစ်ပါတယ်ပထမဦးဆုံးဟောဒီဟာအရွက်ချောက်တွေအရွက်ရင့်တွေကိုအကုန်လုံးညှက်ထုတ်လိုက်မှဖြစ်ပါတယ်အရွက်ရဲ့အောက်မှာလဲကြည့်ပါဦးပိုးတွေနဲ့ဆိုတော့ဒီအပင်ကဘယ်လိုမှရှင်တန်းကြီးထွားနိုင်မှာမဟုတ်တော့ပါဘူးနော်ဒါကြောင့်မို့အရွက်တွေကိုအကုန်လုံးညှက်ထုတ်လိုက်တာပဲဖြစ်ပါတယ်နော်ပြီးလို့ရှိရင်ဒီလိုမျိုးအမြစ်တွေပါအောင်အကုန်လုံးဆွဲထုတ်ယူมาဖြစ်ပါတယ်ကြည့်ပါဦးအောက်ခြေမှာဆိုရင်မြေကြီးတွေကနည်းနည်းပဲရှိတယ်လေဒါကြောင့်မို့ဟောဒီပင်ကအရွက်တွေများပြီးမလတလူအပွင့်မထွက်နိုင်တာလဲဖြစ်နိုင်ပါတယ်နော်အန်တီနန်းကတိလွန်လို့ပြောတာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့အခုနောက်ထပ်အစ်စ်ပြန်ဆိုင်มาပဲဖြစ်ပါတယ်ဟောဒီမြေအဟောင်းကိုလည်းအကုန်လုံးထုတ်ပစ်มาဖြစ်ပါတယ်နောက်တစ်ခုအန်တီနန်းခင်တာကအပင်တွေပွားတာများလွန်းလို့အခုလိုဖြစ်သွားတယ်လို့လည်းထင်တာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်လေအစ်စ်ပြန်ဆန်းဆိုင်ကြည့်လို့ရှိရင်တော့အဖြေတည်ရမှာပေါ့နော်ဟောဒီမှာအပင်ငယ်အစ်စ်တွေလည်းရှိသေးတယ်ဒီအပင်ငယ်လေးတွေကိုဦးစားပေးပြီးယူมาဖြစ်ပါတယ်နော်အပင်ငယ်အစ်စ်လေးတွေကလည်းအများကြီးရှိနေတယ်ဆိုတော့ပို့ပြီးကောင်းတာပေါ့နော်ဒီကမုံပင်ကစိုက်ပြွားတာအရန်ကိုလွယ်ကူပါတယ်ဦးရဲ့အောက်ခြေမှာဆလာအိတ်အဟောင်းကိုဖြတ်ပြီးခင်းထားပေးပါတယ်ပြီးရင်မိတွေးမုံတွေကိုထည့်ပါတယ်မိတွေးမုံထည့်ထားလို့ရှိရင်ပိုးတွေမရှိဘူးဆိုလို့ထည့်တာပဲဖြစ်ပါတယ်နော်ပြီးရင်ဟောဒီအုံခွန်အဟောင်းတွေကိုထည့်ပါတယ်ဒီအုံခွန်ကတစ်ခွားပင်ကနေထွက်လာတဲ့အုံခွန်အဟောင်းတွေပဲဖြစ်ပါတယ်ဒါကလည်းရေရဲ့အဆို့ဓာတ်ကိုထိန်းပေးလို့အန်တီနန်းကတုံးတာပါပြီးလို့ရှိရင်မြေကြီးတွေကိုထည့်မယ်ပြီးတာနဲ့အပင်ငယ်လေးတွေကိုယူပြီးတော့မှအရင်ဆုံးစိုက်ထားပေးလိုက်ပါမယ်ပြီးတာနဲ့ရေကိုလည်းတစ်ခါတည်းလောင်းပေးလိုက်ပါတယ်နော်ဟောဒီဘူးလေးကတော့သူများကိုကြည့်ပြီးအန်တီနန်းလေးထွင်ထားတာပဲဖြစ်ပါတယ်နော်အခုထဲတာကကြက်ဥဟော်မုန်းဖြစ်ပါတယ်နောက်ထပ်ထဲမှာကတော့နှုတ်ဟော်မုန်းဖြစ်ပါတယ်နော်ခုနောက်ထပ်ထဲတာကတော့အာဖြည့်ဖြိုရေပဲဖြစ်ပါတယ်အာဖြည့်ဖြိုရေကတော့ဘယ်လိုမျိုးစားကိုပဲတုံတုံရပါတယ်နော်ပြီးလို့ရှိရင်ရေကိုဒီပုံးနဲ့အပြည့်ထဲပါမယ်ပြီးတာနဲ့အဖုံးကိုဖုံးလိုက်ပါမယ်နော်ဒီအဖုံးမှာအပောက်လေးတွေအန်တီနန်းဖောက်ထားတာပါဟောဒီဟာတော့ရေဖြန်းဖို့ပေါ့နော်ဒီနေရာကလေပေါက်ပိတ်ဖို့နေရာပဲဖြစ်ပါတယ်တုံးပြူနီးကတော့အခုလိုမျိုးပါပဲနော်ရေဖြန်းနေတဲ့အချိန်မှာအဲ့ဒီအလက်ကင်နာအပောက်လေးပိတ်လိုက်လို့ရှိရင်ရေကရက်သွားပါမယ်ဘူးကလည်းမကြီးမငယ်ဆိုတော့မာရတာလည်းအဆင်ပြေပါတယ်အရန်လည်းမလီတော့တုံးရတာအရန်ကိုကောင်းပါတယ်ကြည့်ရှုအားပေးကြသူများအားလုံးကိုကျေးဇူးအထူးတင်ပါတယ်ရှင်။မိသားစုမိတ်ဆွေများအားလုံးကိုကြမ်းမှစိတ်ချမ်းသာရှိကြပြီးလူရဆန္ဒများပြေဝါကြပါစေ။လုပ်ငန်းများတိုးတက်အောင်မြင်ကြပါစေ။ချစ်ခင်ပျော်ရွှင်နှွေးထွေးတဲ့မိသားစုဘဝလေးကိုထာဝရပိုင်ဆိုင်နိုင်ကြပါစေ။တရားပျော်ရွှင်အေးချမ်းတဲ့နေ့လေးများစွာကိုထာဝရပိုင်ဆိုင်နိုင်ကြပါစေလို့အန်တီနန်းဆုတောင်းပေးလိုက်ပါတယ်နော်။